အားလုံးမင်္ဂလာပါ Promise Sky TV မှာကြိုဆိုပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်စင်ကာပူရဲ့ထူးထူးခြားခြားကာချာလေးတုံးကိုပြောပြပါမှာပါပထမဆုံးကာချာကတော့ကျွန်တော်တို့စင်ကာပူရဲ့တငယ်ချင်းတွေဒါမှမဟုတ်လို့ဖို့ပိုင်ပတ်တွေနဲ့အထူးထူးစားအထူးထူးတောက်တဲ့ခါပေါ့နော်စားတောက်ဆိုင်တွေမှာစားပြတောက်ကြတဲ့ခင်ဗျာပေးရပြီဆိုရင်သူတို့ဝမ်းသာအားရနဲ့ပထမဆုံးစားလို့ထားပေးကိုကြည့်ပြီးတော့ငါတို့စားတာဘယ်လောက်ငါတို့စားတာဘယ်လောက်သူတို့စားတဲ့ဟာကိုပဲတွက်ပြီးတော့ဘယ်လိုတယောက်ချင်းစီလိုက်ပြန်ပေးတာဟိုသူတို့ကသပွဲတို့ဟိုကျွန်တော်တို့ငွေရှင်းပြီးွားတော့မှနောက်မှပြန်ရှင်းတဲ့ဟာမျိုးတော့မဟုတ်ဘူးเนาะသူတို့ကမရှင်းခင်မှာကြတဲ့တခါတည်းရှင်းတာပြီးသားအဲ့ဒီစနစ်ပေါ့ကျွန်တော်တို့မြန်မာပြည်မှာဆိုရင်တော့သူရှင်းကိုရှင်းစနစ်ပေါ့နော်အာဒီမှာကတော့ကိုစားတဲ့ဟာကိုပဲကိုရှင်းတာမှားတယ်မှားထားတယ်ဒါပေမဲ့အဲ့မှားထားတဲ့ဟာကိုကိုကမတိုးဘူးမထီဘူးဆိုတော့သူတို့ကမပေးကြအောင်အဲ့တော့အဲ့စနစ်ကိုဘယ်လိုထင်လဲနောက်တဲ့ကာချာတစ်ခုကတော့ဒီမှာပေါ့နော်မွေးနေ့ဆိုရင်အဲ့မွေးနေ့ရှင်ကိုကျန်တဲ့ French Day လောက်ခေါ်ကိုင်းမဲ့တရားပြန်ပြီးတော့ treat လုပ်တဲ့စနစ်ပါအဲ့တော့ကျတော့မွေးနေ့ရှင်ကအဲ့နေ့တွေမှာသူမွေးနေ့မှာဆိုသူက treat စရာမဟုတ်ဘူးကျန်တဲ့သူ့ရဲ့တငယ်ချင်းတွေလောက်ခေါ်ကိုင်းမဲ့တရားသူ့ကိုပြန်ပြီးတော့ treat လုပ်တယ်ပေါ့နော်အဲ့ဒါအဲ့ဒီစနစ်ကိုတော့ကျွန်တော်နည်းနည်းတော့ကြိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်မြန်မာပြည်မှာဆိုရင်ဒီခါလေးကို့မွေးနေ့ကိုကလည်းကြွေးချင်တယ်ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ပေါ့နော်ဘာပြတ်နေတဲ့အချိန်တွေမျိုးကြာကိုယ်တိတ်တိတ်လေးနေနေရဒီမှာကျတော့အဲ့လိုမဟုတ်ဘူးကိုယ်မွေးနေတာနေတာလေးလေးအားရောနောက်အဲ့နေရငါမွေးနေတော့အဲ့နေရငါမွေးနေဒီမှာသူတို့ရဲ့ကာချာကျတော့အဲ့လိုရှိပါတယ်နောက်ဆုံးကာချာကျွန်တော်ပြောပြချင်တဲ့ကာချာတစ်ခုကကျတော့စင်ကာပူရဲ့နေရာပေါ့ဟိုအစ်ဆန်းတစ်ခုခုပေါ့ဒီဆန်းတစ်ခုခုဆိုသူတို့ကအရင်လိုနေညဘူးမှာဆိုရင် iPhone ထွက်မယ်ပေါ့နော်ဘယ်နေ့အစ်စ်ထွက်မယ်ဆို iPhone တက်ထွက်တာတော့နောက်ပြီးမှရင်ဥမာ McDonald's ကနေပြီးတော့ဘယ်နေ့မှဆို Hello Kitty အယုတ်ကလေးပေးမယ်အာနောက်ပြီးမှရင်ဟို Ice ကို Bubble Tea ပေါ့ Bubble Tea ကိုအာဆိုင်အစ်စ်ဖွင့်တာတော့ပါလို့အဲ့လိုဖွင့်ဖွင့်ချင်းနေတယ်ဆိုကြည့်လိုက်တန်းစီနေတဲ့လူတွေမှအများကြီးဘလောက်လူတွေများများသူတို့ကမဟုတ်ဘူးတနာရီလဲမဟုတ်တန်းစီမဲ့နှစ်နာရီလဲတန်းစီမဲ့သုံးနာရီလဲတန်းစီအစ်စ်ဆန်းဆိုရင်သူတို့ရဲ့စိတ်ကငါ try ကို try မှဖြစ်မယ်ဆိုတော့စိတ်ပေါ့နော်ဘလောက်ကြကြအပင်မန်းခံပြီးတော့ try ရပါတယ်ဒါကတော့ကျွန်တော်ဒီနေ့ပြောပြခြင်းနဲ့စင်ကာပူကကာချာ3ခုပါအာအဲ့တော့ဒီကျွန်တော်ပြောပြတဲ့စင်ကာပူကကာချာ3ခုနဲ့မြန်မာပြည်ကကာချာဆိုဘယ်ဟာကိုပိုသဘောကျတယ်အောက်မှာကွန်မန့်မှာရေးခဲ့ပေးပါဦးဒီဗီဒီယိုသဘောကျတယ်ဆိုရင်တော့ like and share လေးလုပ်ပေးပါနောက်ဗီဒီယိုမှာဆက်တွေ့မယ်ဘိုင်ဘိုင်